ပြီးတော့မှာချက်စီနဲ့အာဆင်နယ်ဘွဲကိုအမေရိကန်မှာအာဆင်နယ်အားပြီးတဲ့ထက်ရှုံးနေပြီးတော့မှာခုဒီတော့တန်ဟော့စပါဘွဲထက်သွားကြည့်တဲ့ထက်ရှုံးနေ 100% ရက်ကော့ဖြစ်ထားတယ်။ဘဘူးနဲ့ချက်စီကထော့တန်နဲ့ကံမဲ့စပါရဲ့ကွင်းပွဲမှာလက်မှတ်ဝယ်ထားတယ်။ဒါကျွန်တော်တို့အာဆင်နယ်ပြည်သက်ဆိုတော့နှစ်သင်းလုံးရဲ့ပြိုင်ဘက်ဖြစ်တော့ကျွန်တော်ဂျာနေပြိုင်သက်ပေါ့ဗျာ။ဒါပေမဲ့မန်ချက်စတာယူနိုက်တက်နဲ့ဝက်ဆန်တို့ရဲ့ဒါပွဲကိုတော့ကျွန်တော်ရှင်မှာလက်မှတ်ရှိတယ်။အဲ့ပွဲကအိုးထရပ်ဖို့မှာရော်နယ်ဒိုတို့ကိုသွားအားပေးမှာ
တဲ့ City ရဲ့ကစားပုတ်ကိုကြည့်တော်တော်လေးသိနိုင်တယ်ဒီကြားထဲမှာ Phil Foden တို့ Kevin De Bruyne တို့အပါဝင်ကစားမတွေတော်တော်များများအလှည့်ပြောင်းလုပ်ထားတယ်ဒါအပြင် Raheem Sterling တို့ Real Madrid ဆိုလည်းမပါဘူးဒါပေမဲ့ City ကဘသူနဲ့ကစားကစားဘယ်လိုပုံစံနဲ့ကစားကစားဒီကစားကွက်ပဲအသင်းတိုင်းကိုစုံမထားတယ်တလုံးနဲ့တော့ Goal ကို Bernardo Silva သွင်းခဲ့တယ်ဆိုပေမဲ့ City ဟာတကယ့်ကိုကောင်းကောင်း Rotate လုပ်နိုင်တဲ့အသင်းတစ်သင်းဖြစ်တဲ့အတွက်ကြောင့်သူတို့အသစ်မှာပွဲပန်းတာတွေဘာတွေဘာမှမရှိဘူး Silva ကတလုံးနဲ့တော့ Goal သွင်းပြီးတော့ Manchester City ကအဝေးကွက်မှာထိုက်တယ်နိုင်သွားတယ်၃ပွဲကိုစတိုက် Clean Sheet ရတယ်၃ပွဲမှာ7 Goal သွင်းပြီးတော့သူတို့ဟာ Champions League အတွက်ရေပန်းစားဆုံးအသင်းဆိုတာကိုပြလိုက်တယ်နောက်တဲ့ပွဲကတော့ဒါ Manchester United နဲ့ Cristiano Ronaldo ရဲ့ Old Trafford Return ပေါ့ဒီပွဲကိုတော့အားလုံးမျှော်လင့်ထားတာကခရစ်စတီယာနိုရိုနယ်ဒိုရဲ့ခြေစွမ်းနောက်ရိုနယ်ဒိုကိုယ်တိုင်ကပြောထားတယ်ကျွန်တော်ဒီနေ့ကျွန်တော်ရဲ့ second debut မှာတကိုးလောက်တော့ကျွန်တော်တွင်းနိုင်မယ်ထင်တယ်ဒါပေမဲ့နှစ်ကိုးတွင်းနိုင်ဖို့တူမမျော်လင့်ခဲ့ဘူးအဲ့အတွက်ကြောင့်ပရိသတ်တွေနဲ့ကျွန်တော်အပေါ်ပန်ပူးမေးတဲ့ကစားမတွေအားလုံးကိုကျေးဇူးတင်တယ်သူပြောခဲ့တယ်ဘာကြောင့်လဲရိုနယ်ဒိုနှစ်ကိုးတွင်းသွားတယ်ဆိုတော့ဒီနေရာမှာခရစ်စတီယာနိုရိုနယ်ဒိုရဲ့ role ကိုကျွန်တော်ပြောပြခြင်းတယ်ရိုနယ်ဒိုဟာကျွန်တော်တို့အရင်တုန်းကလယ်စဲစုနှစ်တချို့အောင်လုံးမြင်ခဲ့ရတဲ့တောင်ပန်ကစားမမှုတော်ဘူးစန်တာဖော့ဝဲဆစ်ဆစ်ဖြစ်သွားပြီနံပါတ်9မှာနံပါတ်9စန္ဒာဖော်ဝါဒ်ဆစ်ဆစ်အဲ့အတွက်ကြောက်ကြည့်လိုက်ပြပထမဂိုးသွင်းသွားတဲ့အလုံးဆိုရင်မိတ်ဆန်ကွင်းဦးရဲ့ကန်လိုက်တဲ့အလုံးကဂိုးသမားအန်ထွက်လာတာကနေရိုနယ်ဒိုကအုံးဆိုင်အခြေအနေကနေရအောင်ဂိုးသွင်းသွားဒါပါလဲဆိုတော့တိုက်စစ်မှုတယောက်မှာရှီတင်ရှိထိုက်တဲ့အခြေချင်းမျိုးတိုက်စစ်မှုတယောက်မှာရှီတင်ရှိထိုက်တဲ့နေရာယူမလို့သူ့ရဲ့ movement တွေကိုကြည့်လိုက်သူ့ရဲ့နေရာယူမှုတွေအယမ်းမှန်တဲ့အက်ဒီဆင်ကဗာနီကိုချီးကျူးလို့ရိုနယ်ဒိုကလည်းဒီတိုင်းပဲ electric ပဲဒါသူ့ပွဲတိုင်းကိုကြည့်ပြတပွဲလုံးကိုကြည့်လိုက်ရိုနယ်ဒိုကတိတ်မပြေဘူးကြည့်လိုက်ဒါပေမဲ့ဂိုးရသွားတဲ့ဒုတိယဂိုးကိုကြည့်ရိုနယ်ဒို spring လောက်တာတောက်လျှောက်ပဲနော်လူလျှော်ဘလုံးရခဲ့တဲ့တောက်လျှောက်ပြေးတာလမ်းကြောင်းထဲကိုချဖိတယ်သူ့ရဲ့ touch ကတကောင်းတယ်ဆိုပြောချင်တာကဒီနှလုံးမှာဂိုးသမားကမေးခွန်းထုတ်စရာရှိပေမဲ့ခရစ်စတီယာနိုရိုနယ်ဒိုကရိုနယ်ဒိုပဲရတဲ့အခွင့်အရေးကိုကောင်းကောင်းသွင်းသွားတယ်ဒီကြားထဲမှာမကွာရရဲ့ diamond ပစ်လိုက်ပြီးတော့တားလိုက်တဲ့အလုံးလွတ်ထွက်သွားတာကနေစိတ်မစီမံပေးတာကနေမန်ကီယိုသွင်းသွားတာကလွဲရင် Manchester United အတွက် overall performance ကတကယ်ကောင်းတယ်ခရစ်စတီယာနိုရိုနယ်ဒိုတွက် Newcastle ဟာသူစိတ်ကြိုက်အသင်းလိုတော့ပြောလို့ရတယ်ဒီဘက်မှာ Old Trafford ပြည်သက်တွေတဲ့ချီနက်စရာရိုနယ်ဒိုနှစ်ကိုးသွင်းသလို Bruno Fernandes ရဲ့ area ထိတ်ကလှလာပါပါတကို Jesse Lingard ရဲ့တကိုပေါ့ Lingard ဆိုရင်လည်း Old Trafford ကိုပြန်လာပြီးတော့ပုံမှန်တနေရာရောက်ဖို့ကြိုးပမ်းနေချိန်မှာသူလည်းနောက်ထပ်တကိုသွင်းသွားတယ်ဆိုတော့ဖုံးပွားအတွက်ဒါနောက်ဆုံးဖန်တီးပေးတဲ့နှစ်ကိုးကသူ့အတွက်ဒီနေရာဒီမှာ၄ပွဲတည်းမှာဖန်တီးမှု9ချိန်မြောက်လုပ်တယ်ဒါဟာ2021ခုနှစ်မှာဖုံးပါဟာ Premier League မှာပဲဖန်တီးမှု10ချိန်လုပ်ပြီးတော့2021မှာဆိုသူအများဆုံးပဲဒီရာဒီတော့မှာပဲသူ၄ချိန်ဖန်တီးထားတယ်ဒါပေမဲ့ဒီနေ့ဘက်မှာမာတီတိုဆန်ချိုတို့ရဲ့အခြေစွမ်းကိုတော့ကျွန်တော်သိအားမရဘူးသူသမီးဆန်ချိုပေါ့မျောလင်ထားတဲ့လောက်အခြေစွမ်းမပြနိုင်ဘူး overall performance ကြည့်ရင်တော့အသင်းလုံး average ကတော့တော်တော်လေးကောင်းလို့ United နဲ့ Manchester United နဲ့ဒါ Cristiano Ronaldo ကတော့ Ronaldo ရှိပြီးဒီအတွက်ကြောင့်ငါတို့ဟာ Champions League ကိုစိန်ခေါ်နိုင်တဲ့အသင်းဖြစ်ရှိလာပြီဆိုတာကိုအားလုံးကို message ပေးလိုက်တယ်အဲ့တဲမှာကျွန်တော်တို့တစ်ချိန်တည်းမှာပဲကန်နေတဲ့မှာ Brentford ကအိမ်ကွင်းမှာနောက်ကျကိုနဲ့ Brighton ကို Google နဲ့ရှုံးသွားတဲ့ Leandro Trossard ကနောက်ဆုံးမိနစ်မှာတွင်းလို့ Brentford ရှုံးသွားလို့တစ်ဖက်မှာတော့ West Ham က Mikel Antonio ထုတ်ခံရပြီးတော့ Southampton ကိုဂိုးမရှိသေးကျသွားတယ် Antonio ထုတ်ခံရလို့ United ကန်ကောင်းသွားတာကဒါဘာဖြစ်လဲဆိုတော့ Manchester United ကရှေ့တစ်ပတ် West Ham နဲ့ကန်ရမယ်ပြီးတော့မှ Watford ကွင်းမှာ Wolverhampton ကနှစ်ဂိုးပြတ်နေနိုင်တယ်ပထမဂိုးကတော့ own goal ပါဒုတိယဂိုးကအသစ်ဝေထားတဲ့ကိုရီးယားကစားမတွင်းသွားတဲ့ကြောင့် Wolverhampton လည်း၄ပွဲမှာပထမဆုံး၃မှတ်ရတယ်နောက်တဲ့တစ်ပွဲကတော့ Champions League အတွက် Title Race မှာအားလုံးကို message ပေးလိုက်တဲ့အသင်းက Chelsea ပဲတကယ်ကစားရခတ်တဲ့ Aston Villa ကိုအိမ်ကွက်မှာကန်ရတယ်အရန် organize ဖြစ်လုံးတဲ့အတွက် Chelsea တော်တော်လေး struggle ဖြစ်တယ်သူပြင်း Matthew Kovacic နဲ့စာအုပ်နဲ့တွတ်ထွက်လာတဲ့ကွင်းလယ်ကတော်တော်ကို weak ဖြစ်တယ်အထူးသဖြင့်စာအုပ်ကအားနည်းမှုတွေကြောင့် Chelsea ကွင်းလယ်ကတော်တော် weak ဖြစ်လို့ Kovacic တယောက်တည်းလိုက်ထိန်နေရတယ်ဒီကြားထဲမှာ Edward Mendy ရဲ့ double save လို့ Thiago Silva ရဲ့ clear လုပ်တဲ့အချက်တွေနောက် Villa ဟာ Chelsea ကိုပွဲအတွင်းမှာတလျှောက်လုံးမှာကောင်းကောင်းဒုက္ခပေးနိုင်ခဲ့တယ်ဂိုးသွင်းခွင့်အပိုင်းနေအသုံးချတဲ့အပိုင်းနေကြောင့်ငါချက်စီးကိုဂိုးမရခဲ့တာပြီးခဲ့တဲ့ရာသီတုန်းက၄မှတ်ရတယ်ဒါပေမဲ့ဒီနေ့ရာသီမှာချက်စီးရှိကတည်းကသူအမှတ်ရဖို့ပြောနေပထမပွဲမှာတင်ဂိုးပြက်ရှုံးသွားတယ်တော့ချက်စီးဘက်ကကြည့်တဲ့အခါသောမတ်စူခေအနေနဲ့ခန်းစစ်ပိုင်းမှာဒီယာဂိုဆီလ်ဗာကိုပြန်သုံးထားတယ်ချာလဘာကိုသုံးထားပြီးတော့အက်စပီလီတာကိုအောက်ထားတယ်နားထားတယ်ပြီးတော့မှရစ်ဂျိန်းကပွဲပယ်ခံထားရတယ်ကွန်းနယ်မှာလည်းပွဲဆက်နေတဲ့ဂျော်ဂျင်ယိုကိုနားပြီးတော့ဇာဝုကိုသုံးခဲ့တယ်ဒါပေမဲ့နီးပြားကသူ့အမှားကိုချက်ချင်းသူသိတယ်ပထမပိုင်းပြီးကြတဲ့ကစာအုပ်နဲ့အလုံးမဖြစ်နိုင်ဘူးစာအုပ်ဒါပိုင်ဂျင်းစိတ်တွေကြည့်နေရတဲ့ချက်စီပြိတ်သက်တွေရှိတယ်ဟုတ်လဲဟုတ်တယ်ဗျာတော်တော်လေးကိုဝိဖြစ်နေတဲ့အခါမှာဂျော်ဂျင်ယိုကိုထည့်လိုက်တဲ့အခါမှာချက်စီကွန်းလည်းကတော်တော်လေးကိုကြည်ကြည်လေးလေးဖြစ်သွားတယ်ချက်စီမှာဂျော်ဂျင်ယိုရဲ့ခန်တီရဲ့ကိုဗာချစ်ရဲ့ကကိုမသွင်းပါဘူးဖန်တီးမှုလည်းမလုပ်ပါဘူးဆိုပြီးမေကွန်းနဲ့ထုတ်နေပေမဲ့တကယ်တမ်းကျတော့အဲ3ယောက်ကအရေးပါမှုဟာဒီနေ့ပွဲမှာသိရချက်စီတွက်အနိုင်ကိုကိုဒါပထမပိုင်းမှာကိုဗာချစ်ပေးတာကနေလူကာကူလှလှပပကန်သွင်းသွားတယ်တကယ်ကောင်းတယ်ဗျဘောလုံးရတာနဲ့ပြေးတယ်လမ်းကြောင်းနဲ့ပြေးတစ်ချက်ဖိနေပြီးတာနဲ့ဘန်း
တကယ်ကောင်းတဲ့ဂိုးပဲနောက် Kovacic က Tyro Mings ကအမားကနေဒုတိယဂိုးသွင်းပြီးတော့မှ Accelerator ပေးတာကနေ Lukaku တကူသွင်းသွားတယ် Lukaku ဆိုရင် Stamford Bridge မှာဒါပထမဆုံးဂိုးပြန်သွင်းနိုင်လို့ဖြစ်လို့ပြီးခဲ့တဲ့နှစ်က Chelsea ရဲ့ Top Goal ဆိုတာဖြစ်တဲ့ Jorginho 9 ဂိုးပဲသွင်းခဲ့တဲ့ပြီးခဲ့တဲ့တရားဒီလုံး Premier League ဂိုးမှာ Lukaku တယောက်ထဲကပဲအခု3ဂိုးသွင်းထားပြီးသွားပြီ Chelsea နေနဲ့ဒီတစ်ပွဲနိုင်ပွဲက Premier League သမိုင်းမှာပွဲ6ရာများနိုင်နေ Manchester United ပြီးဒုတိယ Arsenal ကတော့968ပေါ့စနေနေ့ကနေပွဲတွေထဲမှာကျွန်တော်တို့တို့တော့ Impress Pitch ရာအကောင်းဆုံးအသင်းကတော့ Manchester City လို့ပြောခြင်းနဲ့ဒါပေမဲ့ Chelsea နဲ့ Manchester United ရောဒါဒီသင်းတွေကတော့တကယ်ကိုကောင်းတဲ့အသင်းတွေဖြစ်လို့ Title Race မှာတကယ်ကောင်းနေဆိုတော့ Headline ကတော့ Osani Adwaa ဆိုရင်လည်းသူ့ရဲ့ Debut Minute ပိုင်းလေးမှာ2ဂိုးသွင်းတယ် Cristiano Ronaldo ရဲ့ Minute 90 Debut မှာ2ဂိုးသွင်းတယ် Lukaku ကလည်း Stamford Bridge ကိုသူပြန်ကန်ရတဲ့အချိန်မှာ2ဂိုးသွင်းတယ်ဂိုးပေါက်ပျောက်နေတဲ့ Arsenal သင်းကလည်းအိမ်ကွင်းမှာ Norwich City ကိုခက်ခက်ခိခိနဲ့2ဂိုးသွင်းရတယ်တော့ဒီကနေ့ကစားခဲ့တဲ့ပွဲစဉ်တွေပုံမလို့လေဘလို့မြင်လဲ Tottenham Hotspur ရဲ့အနာဂတ်အလားလာပေါ်ဘလို့မြင်ကြလဲပြည်သက်တွေအနေနဲ့ကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရအောင်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်